စ်ကောင်စီတပ်ကမြောက်ဦးမြို့နယ်ရကုန်းကရှေဟောင်ရင်ကျေးမှုပြတိုက်ကိုလက်နက်ကြီးနဲ့ပစ်ခတ်လို့ကြောက်စာတွေထိမှန်ပျက်စီးခဲ့တယ်လို့မြို့ခံမျက်မြင်တွေကပြောပါရယ်။မနေ့ကဒီဇင်ဘာလ24ရက်ကနေဒီကနေ့ဒီဇင်ဘာ25ရက်နေ့မနက်ပိုင်းအထိစစ်ကောင်စီတရင်တွေကတိုက်ပွဲတွေနဲ့မဆိုင်တဲ့မြို့ပေါ်ရွက်ကွက်တွေကိုလက်နက်ကြီးနဲ့တမင်ချင်းတွေပစ်ခတ်နေရာလက်နက်ကြီးကြီးတလုံးမှာမြောက်ဦးရှေဟောင်ရင်ကျေးမှုပြတိုက်ကိုထိမှန်ပောက်ကွဲခဲ့တယ်လို့သိရပါရယ်။အဲ့ဒီလက်နက်ကြီးကြီးဟာပြားတိုက်ရဲ့ကြောက်စာအခန်းထဲမှာကြာရောက်ပောက်ကွဲခဲ့ပြီးတော့ကြောက်စာအများပြပျက်စီးခဲ့တယ်လို့မြောက်ဦးရင်ကျင်းမွန်အမွေနဲ့ထင်းသိသူတယောက်ကပြောပါရယ်။သူ့ရဲ့အတန်ကိုတော့လုံချုံရင်အယနရင်စရာကအတန်အစားထိုးဖက်ပြထားပါရယ်။ပြားတိုက်ရဲ့ကြောက်စာခန်းထဲကိုလက်နက်ကြီးကြီးကြာရောက်တယ်လို့သိရပါရယ်။ကြောက်စာတွေအများကြီးထားတဲ့အခန်းမှာကြောက်စာတွေပျက်စီးသွားတယ်လို့သိရတယ်။အဲ့ဒီပြားတိုက်ဟာရခိုင်တမျိုးသားလုံးရဲ့ရှေးဟောင်းအမွေနွေတွေကိုထိမ့်သိမ်းထားတဲ့ပြားတိုက်ဖြစ်ပြီးလက်နက်ကြီးနဲ့ပြစ်ခတ်ခံရတာကြောင့်တခြားအဖို့မဖြတ်နိုင်တဲ့တမိုင်းဝင်အမွေအနစ်ပစ္စည်းတွေလည်းပျက်စီးမှုရှိနိုင်တယ်လို့ဆိုပါရယ်အခုအချိန်ထိနရင်စရာအနေနဲ့သက်ဆိုင်ရာအဖွေစီတာဝန်ရှိသူတွေကိုဆက်သွယ်မေးမြန်းနေစေဖြစ်တဲ့အတွက်အသေးစိတ်အပျက်စီးကိုတင်ပြနိုင်ခြင်းမရှိသေးပါအခုလိုရခိုင်လူမျိုးတွေရဲ့နှလုံးသားဖြစ်တဲ့မြအူးမျိုးကိုလက်နက်ကြီးနဲ့အဆက်မပြတ်ပြစ်ခတ်နေတဲ့အပြင်စည်ရည်ပြင်းမှမဟုတ်တဲ့တမိုင်းဝင်ရင်ကျင်းမှုအမွေအနစ်တွေကိုပါပျက်စီးအောင်လုပ်နေတာဟာလူမျိုးကိုပါတန်ဖိုးမထရကြတယ်လို့မြောက်ဦးမြို့ခံလူငယ်တယောက်ကပြောပါတယ်။ခုလိုမျိုးရှေးအောင်ရင်ကျင်းမှုပြတဲ့လက်နေကြီးကြီးရဲ့အနေထားရောနောက်ဒီမျိုးပေါ်နေအိမ်ကြီးတချို့ခြေရာအိမ်တွေပေါ်မှာလက်နေကြီးကြတဲ့အနေထားပေါ်တော့ဒီဒီပုံမှန်ကျွန်တော်အမြင်ပြောမယ်ဆိုလို့ရှိရင်တော့ဒီမြောက်ဦးကြလို့ရှိရင်တော့ဒါရခိုင်ဒီမျိုးသားလုံးရဲ့တကယ်ပြန်လုံးလို့ပြောလို့ရပါတော့ရှေးဟောင်းအမွေအနစ်တွေတစုတစည်းတွေရှိနေနေတာဖြစ်တဲ့အခါကျတော့ဒီလူမျိုးအကုန်လုံးတံမိုးထားတဲ့အရာပေါ်မှာအခုလိုကျက်စီစီလိုတဲ့အိမ်နဲ့ဖြစ်ဖြစ်ပေါ့နော်ဒီမဲယူရလို့ဖြစ်ဖြစ်မလို့ကြလို့ကြတာမျိုးဖြစ်ဖြစ်ပေါ့နော်ဒါကြလို့ကျွန်တော်တို့တူတယောက်ချင်းအနေနဲ့ဆိုလောက်တော့ဒါမျိုးသားလုံးနေနေတော့ကောင်ဒီပေါ်မှာကျွန်တော်ကလက်ခံနိုင်တာမရှိဘူးဒီကနေ့ပတ်သက်ပြီးတော့လည်းဒီတယောက်နေနေလည်းကျွန်တော်ချုပ်ချရတယ်ပေါ့နော်မြအူးမျိုးမှာဒီဇင်ဘာလ24ရက်မနက်ပိုင်းကရခိုင်တပ်တော်နဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကလက်နက်ကြီးတွေနဲ့အဆက်မပြတ်ပစ်ခတ်တာကြောင့်မြအူးမျိုးပေါ်နဲ့လူနေကြေးရွာတွေကိုပါလက်နက်ကြီးကြီးတွေကြားရောက်ပောက်ကွေးခဲ့တဲ့အတွက်အရသာပြည်သူ9ယောက်ထပ်မနေသေးဆုံးခဲ့ရပြီးလူနေရင်တချို့ပျက်စီးသွားခဲ့ပါတယ်ပြီးခဲ့တဲ့ဒီဇင်ဘာလ24ရက်မနက်3:55မိနစ်လောက်ကငွေတောက်ပေါက်မြို့မရေစခန်းနဲ့တူတော်မကုန်းစစ်စခန်းတို့ကိုရခိုင်တပ်တော်အေကထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးနောက်မြောင်းမြမတိုက်ပွဲဆက်တင်ဖြစ်ပွားခဲ့တာပါဒီကနေ့မနက်9:00လောက်ကနေငွေတောက်ပေါက်အနီးနားမှာတိုက်ပွဲဆက်လက်ပြင်းထန်နေသလိုလက်နက်ကြီးကြီးတွေပစ်ခတ်တာကြောင့်တောင်းနှင်းချီတဲ့မြောင်းမြို့ခံတွေဟာအသက်လူပြီးဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြပါတယ်